ကမ္ဘာတဝန်းနိုင်ငံတွေကိုတင်သွင်းတဲ့တရုတ်ထုတ်ကုန်ပစ္စည်းတွေဟာဈေးချိုတဲ့အတွက်ဝယ်ရသူများပါတယ်။နိုင်ဂျီးရီးယားမှာတရုတ်ထုတ်ကုန်တွေတင်သွင်းမှုများတဲ့အတွက်ဒေသခံစီးပွားရေးလုပ်ငန်းတွေကတိုးမပေါက်နိုင်ဖြစ်နေတာပါ။အလုပ်ကိုင်မဲ့ဆင်းရဲမှုတခါငွေကြေးဖောင်းပွားမှုတွေနဲ့လည်းနောက်ဆက်တွဲကြုံရပါတယ်။ FIWE သတင်းတောက် Gibson MK သတင်းပေးပို့တာကိုမိုက်တန်စင်ပြောပြပါရှင်။နိုင်ဂျီးရီးယားပြည်တွင်းဖြင့်ဖနက်ထုတ်လုပ်တဲ့လုပ်ငန်းကိုရှီလာဗက်အိုကာဖော်က2019တုန်းကစခဲ့ပြီးတော့ဒီဇိုင်းဆန်အရေးသွေးကောင်းပေမဲ့လည်းတပတ်ကိုဖနက်900-800လောက်ပဲရောင်းရပါတယ်။တရုတ်နိုင်ငံကတင်သွင်းတဲ့ကုန်ပစ္စည်းတွေနဲ့ဈေးမရှင်နိုင်ဘူးလို့သူကပြောပြပါတယ်။ When more imported ones are coming in,You see the locally made ones. ဒီပတ်ခဏတင်သွင်းတဲ့ကုန်ပစ္စည်းတွေပုံများများဝင်လာလေလေ။ပြည်ရင်းဖြစ်ကုန်ပစ္စည်းတွေအတွက်အခွင့်အလမ်းနေလေဖြစ်ပါတယ်။ဈေးကွက်မှာဒီပတ်ကတင်သွင်းကုန်တွေကနေရာယူထားပြီးဖြစ်လို့ပါ။နိုင်ဂျီးရီးယားနိုင်ငံကကုန်ပစ္စည်းအများဆုံးတင်သွင်းတာကတရုတ်နိုင်ငံဖြစ်တဲ့အကြောင်းနိုင်ဂျီးရီးယားနိုင်ငံဆိုင်ရာတရုတ်သံရုံးရဲ့အချက်လက်တွေမှာဖော်ပြထားပါတယ်။နိုင်ဂျီးရီးယားနိုင်ငံတဝန်းကဈေးဆိုင်တွေမှာဈေးချိုတဲ့တရုတ်လျှက်စစ်ပစ္စည်း fashion အဝတ်ထည်နဲ့တခြားလူသုံးကုန်ပစ္စည်းတွေအပြည့်တင်ရောက်နေပါတယ်။နိုင်ဂျီးရီးယားပြည်သူတွေကလည်းတရုတ်ထုတ်ကုန်တွေကိုကြိုက်ကြပါတယ်။ The quality of the China's products is high. တရုတ်ထုတ်ကုန်တွေကအရေးသွေးကောင်းပြီးတော့ဈေးချိုပါတယ်။ကျွန်တော်အတွေ့အကြုံအရပြောရရင်တော့ပြည်တွင်းဖြစ်ပစ္စည်းထက်တရုတ်ကုန်တွေကိုပိုကြိုက်ပါတယ်။We always believe that whatever coming တခြားနိုင်ငံကလာတဲ့ပစ္စည်းတွေမှန်သမျှပြည်တွင်းဖြစ်တဲ့ပိုကောင်းတယ်လို့ကျွန်တော်တို့အမြဲယူဆထားတာပါ။ဒါပေမဲ့ပြည်တွင်းဖြစ်ကိုအားပေးခြင်းတွေလည်းရှိပါသေး။ I prefer made in Nigeria instead of China because Nigeria ကကျမတို့နိုင်ငံဖြစ်တယ်ဆိုတော့ဒီတရုတ်ထုတ်ကုန်တွေထဲပြည်တွင်းဖြစ်ကိုပို့ပြီးတော့သဘောကျပါရဲ့ရှင်။ Nigeria ပြည်သူတွေကိုယ်တိုင်ကလည်းဒီကိုယ်နိုင်ငံထုတ်ကုန်တွေကိုမဝတ်ဘူးဆိုရင်တခြားဘယ်သူတွေကလာပြီးတော့ဝယ်တော့မှာလဲနော်။Nigeria ထုတ်ကုန်တွေကအရေးသွေးကောင်းတယ်လို့တချို့ဝယ်သူတွေကပြောပါတယ် Most of the things they import from China most of them is inferior တရုတ်ပြည်ကနေတင်သွင်းတဲ့ကုန်ပစ္စည်းအများစုကအရေးသွေးနှိမ့်ပါတယ်သူတို့နိုင်ငံတွင်းမှာသုံးမှာမဟုတ်ပဲပြည်ပကိုတင်ပို့မဲ့ပစ္စည်းဖြစ်တဲ့အတွက်တရုတ်ပို့ကုန်တွေကအရေးသွေးနှိမ့်တာပါ I prefer made in Nigeria because if you make easier ဒီတွင်းကဖနှတ်ထုတ်လုပ်သူစီကထုတ်ကုန်ကိုပို့သဘောကျပါတယ်တရုတ်ဖနှတ်တွေထက်ပို့ကြကြခံပါတယ်တရုတ်ဖနက်တွေကဆက်ပြန်နဲ့လျှော်လိုက်ရင်နွမ်းသွားပါတယ်။တရက်စုပ်ပါမကောင်းလို့တရက်ထဲနဲ့စုပ်ပြတ်သွားလို့တရက်စုပ်လို့ခေါ်တာပါ။တရုတ်နဲ့ရှင်နိုင်ဖို့နိုင်ဂျီးရီးယားရဲ့ကုန်ထုတ်လုပ်မှုကဏ္ဍမှာအားပေးမှုနည်းနေသေးတဲ့အကြောင်းစီးပွားရေးသုံးသပ်သူတယောက်ကထောက်ပြပါသေး။ The many African countries especially Nigeria အထူးသဖြင့်နိုင်ဂျီးရီးယားလိုအာဖရိကနိုင်ငံတွေမှာထုတ်လုပ်မှုကဏ္ဍအတွက်စွမ်းအင်အလုံအလောက်မရှိပါဘူး။အလုံးလက်မဲ့ပြဿနာနဲ့ကြုံရပါမယ်။ထုတ်လုပ်မှုညံပြင်းမှုနဲ့ကြုံရနိုင်ပြီးကုန်ထုတ်လုပ်ခဈေးကြီးတာကိုလည်းကြုံရမှာပါအလုံးလက်မဲ့ပြဿနာကအစငွေကြေးဖောင်းပွားမှုအထိအာဖရိကတိုက်ရဲ့စီးပွားရေးပြဿနာတွေအဆုံးသတ်နိုင်ဖို့ဆိုရင်ပြည်ရင်းပြစ်ကိုပြည်သူတွေကိုယ်တိုင်အားပေးမှပဲဖြစ်မယ်ဆိုပြီးစီးပွားရေးပညာရှင်တွေကယူဆကြပါတယ်အာဖရိကတိုက်နိုင်ငံတွေရဲ့အစိုးရတွေအနေနဲ့နည်းပညာဖွံ့ဖြိုးတိုးတက်ရေးအခြေခံရန်တရားကောင်းမွန်ပြီးတော့ပြည်တွင်းထုတ်ကုန်တိုးဖို့အလေးပေးပြီးတော့လှုံ့ဆော်တဲ့လူလေစီးပွားရေးပညာရှင်တွေကတိုက်တွန်းနေကြပါတယ်ရှင်